ချေပေဒုက္ခ தே ရီအပေါ်လူကုံကူးမှုမဖြစ်ပေါ်စေဖို့အတွက်ကာကွယ်ရေးလုံခြုံရေးတွေကိုပြုလုပ်ဖို့ဩဂတ်စလ19ရက်နေ့ကလူကုံကူးမှုတားဆီးနိုင်နေပြီဗဟုအဖွဲ့အစည်းဝေးပြုလုပ်ခဲ့ပြီးညွန်ကြားချက်တွေထွက်ပေါ်ခဲ့ကကာကွယ်ရေးလုံခြုံရေးတွေကိုစတင်ဆောင်ရွက်နေပြီဖြစ်တယ်လို့သိရပါဗါနာဂိတန်ခန်းစားခဲ့ရတဲ့အေအာရီတိုင်းဒေသကြီးမှာလူကုံကူးမှုဖြစ်စဉ်တွေအများအပြားကြုံခဲ့ကြရပြီးထိုင်းနယ်စပ်နဲ့တရုတ်နယ်စပ်တို့မှာတားဆီးရေးလုံခြုံရေးလုံခြုံရေးတွေကိုအများအပြားဆောင်ရွက်ခဲ့ရပါတယ် လက်ရှိရေးပေးကြုံတွေ့ရမှုမှာတော့ AR သခိုင်းမကွေးစတဲ့အတိုင်တိုင်းနဲ့ပြည်နယ်၁၇ခုကိုအစင်လိုက်ထားပြီးလူကုန်ကူးမှုကိုကာကွယ်နိုင်ရေးအတွက်လုံခြုံရေးစင်တွေချမှတ်လိုက်ပြီးဖြစ်တယ်လို့လူကုန်ကူးမှုတားဆီးကာကွယ်ရေးရဲတပ်ဖွဲ့ကရေမှူးကြီးခင်မောင်လှကပြောပါရတယ်။ဒီလိုချမှတ်ဆောင်ရွက်ရမှာစုံစမ်းမှုအတိပညာပေးမှုတွေကိုအရင်ကာလတွေထက်ပိုမိုပြုလုပ်ပြီးလူကုန်ကူးမှုအထူးရေတပ်ဖွဲ့ဝင်တွေအနေနဲ့နှစ်ထောင်ရှိခုနှစ်ကဖြစ်ပွားခဲ့တဲ့ဖြစ်စဉ်တွေအပေါ်အလေးထားသင်ခန်းစာယူကာဆောင်ရွက်မယ်လို့သိရပါရတယ်။ လရှိကာလမှာတော့ရေဘေးသင့်သူတွေအပေါ်လူကုံကူးမှုဖြစ်စဉ်တွေမဖြစ်ပေါ်သေးဘူးလို့သိရပါတယ်။ပြည်တွင်းရှိလူကုံကူးမှုဖြစ်စဉ်တွေအနေနဲ့ကတော့ဇန်နဝါရီလကနေဇူလိုင်လအထိပြည်တွင်းမှာလူကုံကူးခံရသူ225ဦးအထိရှိခဲ့က2014ခုနှစ်ကတည်းကနှစ်ဆကျော်ပိုမိုများပြားနေတယ်လို့မြန်မာနိုင်ငံလူကုံကူးမှုတားဆီးနေသည့်ဌာနချုပ်ကထုတ်ပြန်ထားပါရတယ်။အဲဒီလိုဖြစ်ပွားခဲ့မှုတွေမှာတော့အမှုအရေအတွက်စုစုပေါင်း84ခုရှိခဲ့ပြီး၃ပုံ၂ပုံလောက်ဟာတရုတ်စနီးအဖြစ်ပေါင်းတဲ့လို့တရုတ်နိုင်ငံကိုရောင်းချ ထင်ရတ <S ares> ာဖြစ်တယ်လို့သိရပါဗျ။အဲ့ဒီတော့မြန်မာနိုင်ငံအနေနဲ့လူကုံကူးမှုတွေကိုနှိမ်နှင်းဖို့ထိုင်းတယုတ်ဆတဲ့နိုင်ငံတွေနဲ့အဓိကပူးပေါင်းဆောင်ရွက်နေပြီးလက်ရှိအချိန်ထိမှာတော့လူကုံကူးမှုတွေကိုရောင်းဝယ်တော့အောင်ဆောင်ရွက်နိုင်မှုရှိသေးဘူးလို့သိရပါဗျ။